ရန်ကုန်မြို့တွင်းကစပိုင်းမစည်းတက်သေးတဲ့လူငယ်တွေကိုခမဲ့စပိုင်းစည်းတင်ကြားပေးနေတဲ့အကြောင်းကို MCN သတင်းဌာနကရိုက်ကူးတင်ဆက်ထားပါရခင်ဗျာ年年啊，这地嘛，地嘛，点那点我们住家有不？哎，地家点边啊，钱嘛，嘛在厝里啊，我看到人家得的，嘛地家得的钱呢，看到人家得多爱路的是咯，冬天边边嘛得的路的是的，哎，看家人哦，就那路啊，嘛对上我来看他啦，冬天嘛不，第二个冬天，冬天呢嘛在那好，就那路啊，太点那钱都太多啦，以外要路边啊的不，哎呀，看看有冇包。များသောအားဖြင့်ဒီရန်ကုန်မှာကားများတယ်ကားများတဲ့ခါကျတော့အိမ်ဟာမိဘတွေကလည်းအလိုစပိန်လည်းမဝယ်ပေးရဘူးလို့မျိုးကားတွေပါကြီးမစည်းကားတွေပါကြီးတိုက်မိမှာကြောက်တာပေါ့အာကြောက်တော့အဲ့မှာကိုကနေရောအလိုမစည်းမစည်းရင်းနဲ့မှလို့မစည်းပြစ်ဖြစ်သွားတာတော်တော်များများလည်းအလိုမျိုးပဲရှိရဲအာအလိုမျိုးဒီလိုမျိုးပေါ့ဒီနေရာမှာဆိုရင်လည်းကားတွေပါကြီးလည်းရှင်တယ်နည်းနည်းလုံယုံနေလို့ခံစားရတယ်ပေါ့အဲ့လိုမျိုးမှာဟိုတင်မေးနိုင်တဲ့သူတွေလည်းများတာပေါ့သူတို့ကိုယ်တိုင်ကလည်းကျွမ်းပြီးဒီမှာလာ join နေရတာဆိုတော့ volunteer တွေပေါ့အဲအကြောင်းမလို့အဲ့လိုမျိုးတင်ရင်တဲ့ခါကျဒီမှာလည်း safe ဖြစ်တယ်ပေါ့အဲ့လိုမျိုးလာပြီးဒီနေရာမှာဒီ biking ရန်ကုန်မှာပေါ့အဲ့လိုလာ join နေကြပါလို့ပြောချင်ပါတယ်ရှင့်ဟာအော်ပထမဆုံးအနေနဲ့ဒါကို page မှာရင်တွေ့တော့တွေ့တော့ကျွန်တော်လည်းအားနေတာနဲ့ပြီးတော့ဒီစပိန်ကလည်းငယ်ငယ်ရစီးတက်တယ်ဆိုတော့ဒါဘယ်လိုမျိုးသူများတင်ပေးလိုက်ရင်ဒါကိုလည်းတက်တယ်သူများလည်းပြောတက်သွားတယ်ဆိုပြီးအဲ့လိုမျိုးအနေနဲ့လာပြီးတင်ပေးတာပေါ့ဟုတ်တရားကိုကျွန်တော်ငယ်ငယ်ရပေါ့ငယ်ငယ်ရစပိန်စီးတက်လာတယ်ဆိုတော့အခုဒီကားပိတ်တာတွေပါနေတယ်ဆိုတော့တောင်းတောင်းကျွန်တော်နီးရဆိုရင်စပိန်နဲ့ပဲသွားတယ်အဲ့ဒါဆိုတော့လူငယ်အကုန်လုံးကပြောမှာဆိုရင်နှစ်ပတ်နဲ့သုံးပတ်နဲ့လောက်နီးရဟာကိုကားစီးမဲ့အစားစပိန်နဲ့သွားလိုက်မယ်ဆိုရင်ပို့ပြီးတော့အချိန်လည်းကုန်လည်းတက်တာမယ်မြန်လည်းမြန်အဲ့တော့ကျွန်တော်အနေနဲ့ဒီလူငယ်စပိန်စီးတက်သွားမယ်ဆိုရင်ဒါအချိန်ကိုတက်စားမယ်လို့တော့ဒီအကျိုးကျေးဇူးရမယ်လို့တော့ထင်တယ်ကိုအနေနဲ့ပြောမယ်ဆိုရင်တော့ခုနလိုမျိုးလေတခုခုတယောက်ယောက်နဲ့မှနေစပိန်စီးတက်လားလို့မေးလိုက်ခဲ့ရပါဘူးမစီးတက်ဘူးလို့ပြောရတာအဲ့လိုနဲ့အဲ့လာကိုနည်းနည်း feel ဖြစ်တယ်ပေါ့နော်အတက်ပညာတခုလို့မှတ်တယ်ကောအဲ့လိုစီးတက်ချင်တယ်အဲ့လိုမျိုးခရီးလေးပါသွားပဲရှိတချို့ပကံတို့ပါဆိုတော့စပိန်စီးပြီးသွားရတဲ့နေရာမျိုးမှာကိုဘသူတင်နေမလဲဆိုတာမျိုးကိုကအဲ့လိုမျိုးလိုက်ပြီးခံရတာတခြားကိုကိုရိုင်းစပိန်စီးပြီးတော့အဲ့လိုချက်သွားတဲ့ feeling မျိုးကိုလိုချင်တာပေါ့အဲ့ဒီတော့ကိုဒီရန်ကုန်မှာဆိုရင်ဒီလိုမျိုးတင်မှု training ကအရန်ရှားတယ်ကိုရှိအောင်မရှိခဲ့ဘူးလို့ပေါ့နော်ကိုကကိုတိုင်းစီးပြီးတင်ပေးအခုအင်ဒီတာဆိုတာတင်ပေးခါမှာတင်ပြီးရောပေါ့အမေဒီမှာကြတော့ခုနလိုမျိုးတကူးတကားပေါ့နော်စပိန်နဲ့ရှာစရာမလိုစပိန်နဲ့အဆင်သင့်ရှိရဲအဓိကကိုအဲ့နဲ့အချိန်လေးပေးပြီးရောပေါ့အဲ့လိုလာတက်လာယုံနေကိုပဲအဆင်ပြေပြေနဲ့တတ်နိုင်ရဲ့ပေါ့ဒီကခက်ခဲရအောင်ဘာလဲဆိုတော့ကျွန်တော်တို့စပိန်နေပေါ့စပိန်နေကျွန်တော်ပျက်စီးရရရှိရခုမှစတင်တာဆိုမှောက်တာတို့ဘာတို့မှာပြီစပိန်နေပြက်တာရပါရှိအဲ့အတွက်ကျွန်တော်တို့နားထားရစပိန်နေကကျွန်တော်ရှေ့အစီး30ပေါ့ပြီးတော့နားထားရစီတော်တော်များတယ်အဲ့လိုမျိုးအဆင်မပြေလို့လေအဲ့လိုအခက်ခဲရှိရနောက်ပြီးတော့ကျွန်တော်တို့ကရန်ကုန်တက္ကသိုလ်ကခုအခွင့်ပြုချက်မယူပါဘူးခွင့်ပြုချက်မရတာဟုတ်အရင်ကတည်းကအဲ့တော့ကျွန်တော်တို့ကခုဟိုဒီ main ထဲမှာပေါ့ဒီထဲမှာကျွန်တော်စပိန်နေထားလို့မရဘူးထားလို့မရလို့ကျွန်တော်ဟိုဘက်ကဆရာကြီးတယောက်အိမ်မှာအဲ့ဆရာကြီးကလည်းအခမဲ့ကူမီယာငွေကြေးတပြားတစ်ချက်မှမရဘူးပဲနဲ့ကျွန်တော်တို့ personal king လို့ဆိုပြီးထားခိုင်းကြတယ်အဲ့တော့အဲ့နေရာနဲ့ခုတင်တဲ့နေရာနဲ့နည်းနည်းဝေးနေရာလေးရှိတယ်ဟုတ်ပြီးတော့စပိန်ပြတ်တာတော့ပြီးတော့နောက်တစ်ခုကကျတော့ကျွန်တော်တို့မိုးရွာတာပေါ့မိုးရွာတာကျတော့
ခုဟာကကျွန်တော်တို့ဒီမိုးနှွေကုံမိုးကူကာလာမှာဆိုတော့နည်းနည်း problem လေးရောမိုးရွာရင်တော့ခဏရက်ရတော့နားရတော့အဲ့ပြဿနာလေးရောရှိရမှာဟုတ拉西咩度咧？我話你 volunteer 一樣咧，都幫搞咧，一樣識事嘅，忙呢啲咯，忙呢啲咯。馬數第一天咧就到咧，不過嘛，但係呢邊拉西又幫咯，都他媽先至呢家咪就到咧，都攞定俾啊。哦，一樣識事俾咯，一樣哦，攞嘅啲一樣都幫搞咧幫咯，拉西就話。ကျော်စပင်းစီးတာကတကယ်အသုံးဝင်တယ်တခါတလေဆိုလို့ရှင်ပေါ့နော်ဥမာစပင်းရှိရတဲ့အဲမဆိုနေမှာနေဘူးတယ်ဒါပေမဲ့နေမှာနေခဲ့တဲ့တစ်လျှောက်လုံးမှာမစပင်းမစီးကြတယ်သူတို့ကဒါပေမဲ့မစပင်းမစီးတတ်တဲ့အတွက်ကြောင့်မသွားကျင်တဲ့နေရာမသွားခဲ့ရဘူးအဲ့လိုမျိုးရှိတော့မရန်ကုန်ရောက်တော့မှအဲ့ဒါပေမဲ့အဲ့တော့မှမတင်ခဲ့ဘူးဒါပေမဲ့ရန်ကုန်ရောက်တော့မှသူတို့လုတ်ပြီးလို့မှလာတင်ရတာပေါ့နော်အဲ့အတွက်အရန်ကျေးဇူးတင်တယ်အဲ့တော့စီးစနေသူတွေလည်းapply လုပ်ပြီးတော့လာစီးကြပါအရန်ပျော်စရာကောင်းပါတယ်လို့ဒီကရွေးချက်ကတော့ကျွန်တော်တို့ဒီကျွန်တော်ကိုယ်တိုင်လည်းဟိုဟာပေါ့ဆယ်တန်းပြီးမှကျွန်တော်စပိန်စီကြတာအဲ့တော့စပိန်မစီကြတဲ့လူတွေအများကြီးပဲပေါ့ဒီရန်ကုန်မှာကျွန်တော်လူငယ်တွေအဲ့သူတို့တွေကိုကျွန်တော်ရန်ကုန်မှာစီးကိုရမယ် chance တစ်ခုရစေခြင်းနဲ့နောက်တစ်ခုကကြတော့ကျွန်တော်တို့ဒီလိုမျိုးစီးခြင်းအဖြစ်ကျွန်တော်တို့စပိန်ကိုတကယ်ဟိုတွာလာရဲ့တော်လာပို့ဆောင်ရေးစနစ်တစ်ခုအနေနဲ့ရှုမြင်စေဖို့ပေါ့။ဥမာတနေရတနေရတော့မှာဆိုကျွန်တော်တို့ဘတ်စကားစီလို့ရမယ်။ grad တွေပါစီလို့ရမယ်။ပြီးတော့တက်စီစီလို့ရမယ်။ပြီးတော့ကိုပိုင်ကားစီလို့ရမယ်။ပြီးတော့ဥမာဘူတောင်နဲ့နေရတဲ့လူတွေဆိုရထားစီရစီမယ်။ကျွန်တော်ဆက်ဘေးကိုစီးစရာတစ်ခုအနေနဲ့မေ့နေကြတယ်အားလုံးကရန်ကုန်ကလူတွေ။အဲ့အတွက်ကိုကျွန်တော်တို့ message လေးပေါ့။ဆက်ဘေးကကျွန်တော်တို့ဒီနေရာနေဒီနေရာတော့ဖို့ဆက်ဘေးဆိုတာစီလို့ရပါသေးတယ်ဆိုပြီး message လေးပေးနေတာပေါ့ဟုတ်